Man City ကိုအမိလိုက်နိုင်မဲ့အသင်းက Liverpool တစ်သင်းပဲရှိတော့တာ Premier League ပွဲစဉ်6ပြီးသွားတဲ့အချိန်မှာတော့ရာနှုန်းပြနိုင်ပွဲရထားတဲ့တသင်းသေးသောအသင်းဖြစ် Man City ကအမှတ်ပေးစရာကိုဥဆောင်နေတယ်6ပွဲကစား6ပွဲနိုင်18မှတ်နဲ့ထိပ်ဆုံးကဥဆောင်နေတဲ့ Man City ကိုအနီးကပ်ဆုံးလိုက်ပြီးဖိအားပေးနေတာကတော့ Liverpool တသင်းပဲရှိနေပါတယ် Liverpool က Chelsea နဲ့ပွဲဥတွက်တရေကျပြီးတဲ့နောက်မှာ9ပွဲဆက်တိုက်အနိုင်ရအောင်ကန်ခဲ့ပြီးတော့ Man City နဲ့နှစ်မှတ်အကွာအမှတ်ပေးစရာရဲ့ဒုတိယနေရာမှာရပ်တည်နေခဲ့တာဖြစ်ပါတယ် Guardiola လက်ထက် Man City ကတော့ Premier League မှာရပ်တန့်ဖို့အခက်ခဲဆုံးအသင်းတစ်သင်းဖြစ်နေပါပြီနောက်ဆုံး6နှစ်အတွင်း Premier League ဖလားကို9ချိန်ရခဲ့တဲ့အထည်ပါLiverpool ကအဲ့ဒီကြားထဲမှာတစ်နှစ်ပဲဖောက်ပြီးတော့ပိုဆွဲနိုင်ခဲ့တယ်။ဒါပေမဲ့ပြီးခဲ့တဲ့နှစ်အနည်းငယ်အတွင်းအင်္ဂလန်မှာ Man City ကိုအကောင်းဆုံးပြားပေးချင်းချောက်နိုင်တာကလည်းတကယ်ကို Liverpool တသင်းပဲရှိခဲ့တာပါ။2018-19ဘောလုံးရာသီမှာဆိုရင် Liverpool ကတရားသီလုံးမှာ Premier League ဂျုံပွဲတပွဲပဲရှိခဲ့ပြီးတော့စုစုပေါင်းရမှတ်68မှတ်အထိရခဲ့တယ်။ဒါက Champion ဖြစ်နိုင်တဲ့ Champion ဖြစ်တဲ့ရမှတ်မျိုးပါပဲ။ဒါပေမဲ့Man City ကလည်းအဲ့ဒီနှစ်မှာပဲ68မှတ်အထိရအောင်ယူနိုင်ခဲ့လို့ Liverpool ထက်တမတ်အသာနဲ့ Champion ဖြစ်သွားခဲ့တယ်။2019-20မှာတော့ Premier League မှာ Man City ရဲ့လွှမ်းမိုးမှုတွေကို Liverpool ကအကောင်းဆုံးဖောက်ထွက်ပေးနိုင်ခဲ့တယ်။69မှတ်အထိရခဲ့ပြီးတော့ Man City ကို18မှတ်ဖြတ်ပြီးပိုဆွဲခဲ့တယ်။2020-21မှာ Liverpool ကဒဏ်ရာပြဿနာတွေကြောင့်ရိမ်းရိုင်းသွားခဲ့ပေမဲ့နောက်တစ်နှစ်မှာတော့အကောင်းဆုံးပြန်လာနိုင်ခဲ့တယ်။62မှတ်အထိရခဲ့တယ်ဒါပေမဲ့ Man City ကအဲ့ဒီနှစ်မှာလဲ63မှတ်အထိရပြီးတော့ Liverpool ထက်တမတ်အသာနဲ့ Premier League ဖလားကိုအရယူသွားပြန်ရောအဲ့ဒီလိုသမိုင်းမှတန်းအစင်လာတွေအရဒီဘက်နှစ်တွေမှာ Man City ကိုအနည်းဆက်ဆုံးထိထိရောက်ရောက်ပြားပေးနိုင်ခဲ့တာကတော့ Liverpool ပဲရှိတယ်လို့ပြောရင်မလွန်ပါဘူးအစင်လာတွေကိုခဏထားပြီးတော့မျက်မြင်ခြေစွမ်းအရာပြောမယ်ဆိုရင်လဲကစားကွက်ပိုင်းနီးပြူဟာပိုင်းတွေမှာ Man City နဲ့နှစ်ပေါင်းများစွာပခုံးချင်းရှင်ပြီးတော့ဆော့နိုင်ခဲ့တာက Liverpool ပဲရှိတာပါအမနှစ်ကတော့ Liverpool ကိုရိမ်းရိုင်းသွားမှုနဲ့အတူဒီနှစ်သင်းကြားကပြင်းထန်တဲ့အားပြိုင်မှုတွေနည်းနည်းပြန်ပြီးတော့ကျော့ကျသွားခဲ့တယ် Liverpool နေရာကို Arsenal ကအစားထိုးပြီးဝင်လာတယ် Premier League Champions League အတွက် Man City နဲ့လာပေါင်းများစွာအကျိတ်နဲ့အပြိုင်ဖြစ်ခဲ့အချိန်အများစုမှာသူတို့ကတော့ထိပ်ဆုံးကနေပြီးတော့ဥဆောင်ခဲ့တာဖြစ်ပါတယ်ဒါပေမဲ့နောက်ဆုံးတော့Man City ကပဲအမှားရွေးမရှိကျော်ဖြတ်သွားခဲ့ပြီးတော့ Premier League မှာ3နှစ်ဆက်တိုက် Champion ဖြစ်ခဲ့။နောက်ဆုံး6နှစ်အတွင်းဒီဖလားကို Man City က9ချိန်မြောက်ဖြစ်စွခုနိုင်ခဲ့ပါတယ်။အခုဒီယာဒီမှာတော့ပွဲစဉ်6ပြီးတဲ့အချိန်မှာ Man City ကိုဖိအားပေးနိုင်မယ့်အနည်းဆက်ဆုံးအသင်းဖြစ် Liverpool ကတကြောပြန်ပြန်လာခဲ့ပါပြီ။အသင်းလိုက်ခြေစွမ်းအရာဆိုရင်တော့ Liverpool မှာလည်းလိုအပ်ချက်လေးရှိနေသေးတယ်လို့ပြောရမှာပါ။အခန်းစစ်ကြောင်းကတိတိတသားအားနည်းချက်တွေရှိနေတယ်ကွင်းလေကလည်းလက်ရှိခြေစွမ်းပိုင်းအားရစရာကောင်းနေဆိုပေမဲ့ကစားသမားအသစ်တွေနဲ့ပြန်ပြီးတိဆောက်ခါစားအချိန်ပဲရှိသေး။ဒါကြောင့် Man City နဲ့ရှင်ပြေးဖို့ Liverpool အဆင်သင့်ဖြစ်တင်ရဲ့လားဆိုတာကတော့မေးခွန်းထုတ်စရာရှိပါတယ်။ဒါကိုသိရဖို့ကလည်းအချိန်ကြီးတိတ်ဆောက်စရာမလိုတော့ပါဘူး။ Liverpool ကရှေ့တစ်ပတ်ပွဲစဉ်ခုနှစ်မှာပဲ Spa နဲ့အဝေးကွင်းမှာကစားရဖို့ရှိနေတယ်။အဲ့ဒါပြီးရင် Brighton နဲ့အဝေးကွင်းမှာထပ်ကစားရမယ်။Spa နဲ့ Brighton ဆိုတာကလည်းဒီနှစ်သင်းစလုံးကဒီအချိန်မှာအကောင်းဆုံးခြေလွှမ်းပြနေတဲ့အသင်းတွေဖြစ်နေတော့အဝေးကွင်းနှစ်ပွဲဆက်တိုက်ပွဲချက်ကစားရမယ့်အနေအထားက Liverpool တော့မလွယ်ဘူး။အဲ့ဒီပွဲတွေမှာအမှတ်ရော့သွားခဲ့လို့ရှိရင် Man City ကိုဖိအားပေးနိုင်မဲ့အခြေအနေကနေပြီးတော့နောက်ကိုတလန်းပြန်ဆုတ်သွားတဲ့အဆင့်ကိုပြန်ရောက်သွားလိုက်။အမနစ်က Champion ပြေးလမ်းမှာ Man City ကိုလာပေါင်းများစွာဦးဆောင်ထားနိုင်ခဲ့တဲ့ Arsenal ကလည်းအနည်းဆက်ဆုံးစိန်ခေါ်သူဆိုတဲ့ဘွယ်ကို Liverpool လက်ထဲကိုအလွယ်ကူပြန်ထည့်ပေးမှာတော့မဟုတ်ဘူး။လောလောဆယ်စပါနဲ့တရေကျသွားလို့ဒါအဆင့်5အထိရောက်သွားတယ်ဆိုပေမဲ့အာဆနော်ရဲ့ဒီယာဒီဖြတ်တန်းမှုကလည်းတော်တော်လေးကိုအမှားယွင်းနည်းနေသေးတာတွေ့ရမယ်။နောက်တစ်သင်းနီးပြတဲ့ပေါ်စတီဂိုဂလူလက်ထက်မှာတောက်လျှောက်ရှင်ရလာတဲ့စပါကိုလည်းရှော့တွက်လို့တော့မရဘူး။သူတို့ကလက်ရှိမှာအာဆနော်နဲ့အမှတ်တူဂိုးကွာချားချက်အသာနဲ့အဆင့်6နေရာမှာရပ်တည်နေခဲ့တယ်။ဒါအပြင်အိမ်ခွဲမှာဝက်ဆမ်ကိုခြေကျော်လက်ချော်သွားရှုံးတဲ့တပွဲကလွဲပြီးတော့ကျန်တဲ့ပရီးမီးယားလိ5ပွဲကိုအမှားယွင်းမရှိအနိုင်ကစားထားတဲ့ Manchester United တို့ Newcastle တို့ကိုပါမရှောင်ဘဲတောက်လျှောက်တီးလာတဲ့ Brighton ကိုလည်းဒီစီးရင်းထဲမှာစောင့်ကြည့်ရမယ့်အသင်းအနေနဲ့တော့ထည့်ရမယ်။ Man City ကိုအနည်းဆက်ဆုံးဖိအားပေးဖို့အတွက် Liverpool ရှိနေသလို Liverpool ကိုနောက်ကလိုက်ပြီးတော့ဖနှောင့်နှင်းဖို့အတွက်ကလည်း3သင်းလောက်ကိုရှိနေတဲ့သဘောပဲ။ရေရှည်မှာဘယ်အသင်းက Man City ကိုအနည်းဆက်ဆုံးဖိအားပေးသွားနိုင်မလဲ Man City ကပဲအားလုံးကိုကြော်တက်သွားပြီးတော့
တစ်ခေါက်လေးပြီးတဲ့မြင်းလိုမျိုးယုံသွားမလားဒါမှမဟုတ်မန်စီးတီးကိုလီဗာပူးကအနည်းဆုံးပြရားပေးမလားအာဆနော်စပါးနဲ့ဘရိုက်တန်တို့တွေကတသင်းသင်းကရောမန်စီးတီးနဲ့လီဗာပူးနောက်ကိုဘလို့တတ်ချက်မကွာလိုက်ဖို့ကြိုးစားလာမလဲဆိုတာကတော့တော်တော်လေးစိတ်ဝင်စားစရာကောင်းလာပါပြီ